မြမပေတင်ပညာအရစနေနေ့ဖွားများကိုစောက်ရှောက်သောနတ်မင်းမှာမဟိနတ်မင်းမဖြစ်ပါတယ်။မဟိနတ်မင်းမဟာစနေကြိုရဲ့အစောက်ရှောက်နတ်မင်းမဖြစ်သတ်မှတ်ခံရပြီးစနေနေ့ဖွားရဲ့ကံကြမ္မာစရိုက်လက္ခဏာနဲ့ဘဝလမ်းကြောင်းပေါ်ဩဇာလွှမ်းမိုးမှုတွေရှိတယ်။မဟိနတ်မင်းမရဲ့ပုံသဏ္ဍာန်နဲ့သဘောထားမဟိနတ်မင်းမသည်ကြားတစ်ကိုစီးနှင်းလေးရှိပါတယ်လက်ထဲမှာဓားကိုကင်ဆောင်ထားတတ်ပြီးခိုင်မာတဲ့တည်ကြည်တဲ့ဉာဏ်ပညာရှိတဲ့သဘောကိုဆောင်တယ်လို့ဆိုပါတယ်။မဟိနတ်မင်းမရဲ့စရိုက်လက္ခဏာတွေကိုဖော်ပြထားပါတယ်။ဇွဲကောင်းခြင်းနဲ့စိတ်ရှည်ခြင်းတည်ကြည်ခိုင်မာခြင်းစီးစနစ်ကြခြင်းအေးဆေးတည်ငြိမ်ခြင်းမဟိနတ်မင်းမကိုပူဇော်ခြင်းစနေနေ့ဖွားတွေဟာသူတို့ရဲ့အဆောင်ရှောက်နတ်မင်းမဖြစ်တဲ့မဟိနတ်မင်းမကိုပူဇော်ပသခြင်းအဖြစ်ဘေးအန္တရာယ်ကင်းပြီးကံကောင်းခြင်းတွေရရှိနိုင်တယ်။အထူးသဖြင့်စနေနေ့မနက်နေထွက်စအချိန်မှာပူဇော်လေးရှိပြီးပူဇော်ရာမှာနှမ်းထမင်းမုံဖတ်ထုတ်စားတဲ့တွေအမဲရောင်ပန်းတွေဥပမာနှင်းစီနတ်တိုးနဲ့ပူဇော်လေးရှိပါတယ်